Hat den halt aber. Surujinaga. Say them a jar like me. General Runaima. Police reported ahead. General Runaima. Hello, Mingalaba, no? มาเลยอายิပြောနေပါတယ်အဲ့ဒါအားလုံးအနှစ်ချုပ်လေးကျွန်တော်လည်းပြောပါမှာအဓိကအခုကျွန်တော်ပြခြင်းတာကတာယာသောလူပေါင်းမှာရှိတယ်လမ်းမဲ့ဆက်သွေးကြီးပါတာယာသောလူပေါင်းမှာအခုလိုမျိုးပေါ့ဥဒရာဆိုရင်အရှိမာတာဖရက်ဖြစ်ပိတ်ဆို့နေတယ်ပိတ်ဆို့တဲ့ခါကျမှာသူစပီကိုရှော့ခိုင်းလိုက်ပြီစပီရှော့ခိုင်းလိုက်ကျွန်တော်တို့စပီရှော့ပြီဒါအားလုံးသိသွားပြီ ตามิวเรียวဆိုလို့ကျင်တာလမ်းဒီမှာသူတို့ကဒီလိုထွက်ပစ်နေတဲ့အန်ဒီအေဘီဆိုင်းတွေဒီလိုထားတာတွေအဲ့တော့အဲ့လိုမျိုးဒါဆိုရင်ကျွန်တော်တို့ဒါ UK နိုင်ငံရဲ့ အနေထားများကိုတိဆောက်ပေးမဲ့တာယာသောလူပေါင်းကိုပြောချင်တာကျွန်တော်တို့ပြည်သူပြည်သားများကိုရန်ကုန်နေပြီတော့လမ်းလို့အဆုတ်လောက်နဲ့သွားမဲ့တာယာသောလူပေါင်းကိုပြောချင်တာမဟုတ်ဘူးအခုလမ်းပေးမှာဟိုပဲကြည့်ပါလမ်းပေးမှာအခုမတန်ပန်းတွေကုန်ကာထားတယ်ကျွန်တော်တို့ဒီလမ်းနဲ့ပတ်သက်တဲ့ဆိုင်းတွေမြင်းတွေကုန်ဆွဲထားတယ်ဟိုးအရှိမဆိုရင်ဒါကျွန်တော်တို့သွားမဲ့ဆိုင်းဘုတ်တွေတေချာပြထားတယ်အပြာနဲ့
ော့လမ်းမှာဆိုရင်အနီးကန်နေအမဲကန်နေနဲ့ညပဲကြရင်ဘယ်လိုမှမမြင်ရရောင်မြန်တွေမရှိတဲ့ဆိုင်းပုတ်တွေအများကြီးထောင်လာတာတွေ့ရတာကြောချင်တာကကျွန်တော်တို့သွားကျင်တဲ့သာယာသောလူပေါင်ဆိုတာဒါမျိုးစနစ်အခုပဲကြည့်လိုက်အခုကျွန်တော်တို့မှာလမ်းအရှိမလမ်းပိတ်ဆို့မှုဖြစ်သွားပြီကားတွေအားလုံးသူ့မြန်နဲ့သူအကုန်ရက်နေတယ်ပြီးတော့သူ့ရင်ကြောတဲမှာပဲသူနေတယ်ဘယ်သူမှရင်ကြောအခွာမောင်းထားတာမရှိဘူးသတိထားကြည့်ပါသူ့ရင်ကြောတဲမှာပဲသူအကုန်နေတယ်အကုန်လုံးရင်ကြောအလယ်မှာပဲသွားတယ်ဘယ်သူမှရင်ကြောအခွာမောင်းတာမရှိဘူးဘေးကလမ်းဘေးပလက်ဖောင်းကိုဘယ်သူမှကြော်ပြီးမသွားဘူးအားရှိမှပိတ်ဆို့နေတို့လမ်းဘေးပလက်ဖောင်းဘေးကနေပြီးတော့အဲ့ဒီလေကျွန်တော်ဗလန်ပခုံးကနေအိုးအရှိကိုကြော်သွားမယ်ဆိုတော့စိတ်တမျိုးမရှိဘူးအဲ့ဒါကျွန်တော်တို့သွားကျင်တဲ့သာယာသောလူပေါင်းနဲ့သာယာသောလူတွေရဲ့လူနေမှုစနစ်အဲ့ဒီစနစ်ကိုကျွန်တော်တို့ကသွားကျင်တာအဲ့ဒီစနစ်ကိုကျွန်တော်တို့ကတိုက်ဖြတ်နေတာအဲ့စနစ်ကိုသွားဖို့အတွက်ကျွန်တော်တို့ကတော်လန်နေတာကျွန်တော်တို့ဒီတော်လန်ရေးကာလ Watch out accident reported ahead ကျွန်တော်တို့ဒီတော်လန်ရေးကာလဖြစ်တဲ့အတွက်အခုကျွန်တော်တို့ဒီတော်လန်ရေးကာလအတိုင်းသွားနေတာဆိုလိုချင်တာကအရှိမအက်ဆီဒန့်ဖြစ်တယ်လို့ပြောပါတယ်အကြောင်းကားလမ်းကြီးရပ်သွားတာကျွန်တော်တခါကျွန်တော်လိုက်ဒီမှာပြောသလိုပဲမော်တော်ဆာအက်ဆီဒန့်ဖြစ်လို့ကြီးကျယ်ဖြစ်ရင်တနေကုန်တော့ပိတ်သွားနိုင်တယ်ဒါကျွန်တော်တို့တာယာသောလူပေါင်းမယ်ဒီတာယာသောလူပေါင်းမှာလူအသက်ကအရေးကြီးဆုံးဒါအခုကျွန်တော်လက်တွေ့ပြတာလူတက်ကအရေးကြီးဆုံးအဲ့ဒီမတော်တဆအက်ဆီဒန့်ဖြစ်လို့လူအသက်ကိုကယ်ရမယ်ဆိုရင်ဦးကျွန်တော်ရှိတဲ့ကားတန်းတွေအားလုံးတို့တစ်ခါတည်းပိတ်လိုက်ပါအဲ့ဒီပိတ်ဖို့အတွက်ဒီ Highway Land Authority ပေါ့ရဲပေါ့ရဲမှာ Authority ရှိတယ်သူမှလုတ်ပိုင်ခွင့်ရှိတယ်ဘာလို့တော့သူလုတ်တာလဲ
ကျွန်တော်တို့လူအသက်ကိုကယ်ဖို့အတွက်လူတယောက်ရဲ့အသက်ကိုကယ်ဖို့အတွက်အဲ့တော့ကျွန်တော်တို့တာယာသောလူပေါင်ဆိုတာလူအသက်တစ်ချောင်းတိုင်းတစ်ချောင်းတိုင်းကိုကယ်ဖို့အတွက်တာယာသောလူပေါင်ဖြစ်နေတာအခုကတော့အဲ့ဒီတာယာသောလူပေါင်မှာလူအသက်တစ်ချောင်းကိုသွားမယ်ဒီမူကြီးစီလည်းသွားမယ်ပြောသေးတယ်လူအသက်300လောက်ပဲသေးတာပါ400လောက်ပဲသေးတာပါအဲ့ဒါကိုရှောက်ပြောပါတယ်ဘာညာပြောတယ်အဲ့300ကလူအသက်မဟုတ်ဘူးလားตุ๊ตาตะมีอี300ลงมาตู้เยตู้เยแม่มาดิตู้เยตาดิตู้เยช่วยมาดิป่าวายยออะตู้แต่หมอบูล่ะตุ๊มีดาซุวินหมอได้ด้วยอัจฉันปิดาซุวินดิเยอัตตะดิโซดากูตู้ตบอมาป่าวบูล่ะลูอัตตะลี300เตราโฉ่กาบีเปียวดิเตโซโลจินากะตุ๊ตาตะมีดิอัตตะมาหมอลูล่ะตุ๊ตาตะมีอัตตะมาตู้อัตตะล่ะตู้แม่มาอัตตะมาตู้อัตตะล่ะตู้ช่วยมาอัตตะมาตู้ตัดล่ะตู้มีอัตตะอัตตะล่ะဦးတေဝရဲ့မိသားစု300ပဲဖြစ်ဖြစ်500ပဲဖြစ်ဖြစ်1000ပဲဖြစ်ဖြစ်1000ပဲဖြစ်အဲ့ဒီလူတွေအားလုံးကမိသားစုတွေရှိတယ်မဟုတ်ဘူးလားသူတို့မှမိဘတွေရှိတယ်အဖေတွေရှိတယ်အမေတွေရှိတယ်မဟုတ်ဘူးလားဆိုလိုချင်တာကဒါကိုပြောချင်တာအခုပဲကြည့်ကျွန်တော်ဦးလက်တွေ့ပြတာသူကျွန်တော်တို့ကားတိုင်းရပ်သွားပြီအရှိမအစီအစဉ်ဖြစ်တယ်ဘာဖြစ်လဲဘူးသူကမသိဘူးသို့တော့လူအသက်ကိုသူတို့ကယ်တော့မှာကျွန်တော်တို့ဘလောက်ပဲအရေးကြီးသူဂရုကိုမဆိုင်ဘူးလူအသက်တစ်ချောင်းရေတံဘိုးအဲ့ဒီမှာရှိတယ်ဒီ highway ရဲ့ policy ကိုအမအူလာမဲ့လူနာတင်ကားတွေကိုအားလုံးဒီသူ့လို့သူ့လို့မှာလက်ပြီးလက်ယူမရှိဘူးလူတိုင်းဒီ professional လူသက်ကိုကဲကြမှာအဲ့ဒီစနစ်ကိုကျွန်တော်တို့သွားနေတာအဲ့ဒီစနစ်ကိုသွားဖို့အတွက်ဦးကျွန်တော်တို့ဒီတော်လရေးကာလကိုရောက်နေတာစင်ကြီးသွားရင်လမ်းဖြစ်တယ် NLD သွားရင်လမ်းဖြစ်တော့မှာ NUG သွားရင်လမ်းဖြစ်တော့မှာဒီနေရာမှာကျွန်တော်ဒီနေ့ချင်းချင်းလေးတခုပြောစရာရှိတာကကျွန်တော်တို့နိုင်ငံရေးကျွန်တော်တို့တော်လိုင်းရေးတစ်ခုသွားဖို့အတွက်ကျွန်တော် live ဒီမှာလဲကျွန်တော်ဟိုတုန်းကပြောပြပါတယ်ကျွန်တော်တို့ဒီအချက်3ချက်နဲ့သွားမယ်အဲ့ဒီအချက်3ချက်မှာနံပါတ်1အချက်ကျွန်တော်တို့ဒီ CRPH CRG ပေါ်လာသောအစိုးရ NUG ပြီးတော့သူနဲ့ပေါ်လာသော Federal Army ဒုတိယအချက်ကျွန်တော်ပြောထားပြီးသားရှိတယ်ကုလသမဂ္ဂ UN နဲ့ R2B တတိယအချက်ကျွန်တော်တို့အင်အားကြီးနိုင်ငံတခုဒီသုံးခုလုံးပါရင်လဲကျွန်တော်တို့မြန်မြန်နိုင်မယ်နှစ်ခုပါရင်လဲကောင်းတယ်တစ်ခုတည်းလဲကောင်းတယ်အခုဒီကျွန်တော်တို့ဒီအဲ့ဒီသုံးခုလုံးပါဖို့အတွက်သက်ဆိုင်ရာ CRPH ကဖွဲ့စည်းထားသော NUG အစိုးရကလှုပ်ဆောင်နေပြီအဲ့ဒီမှာအဓိကအကြံတွေဖြစ်တဲ့ Federal Army ရဲ့ရှေ့ပြေး PDF ပေါ်လာပြီအဲ့ဒီအကူအညီတွေရဖို့အတွက်ကျွန်တော်တို့ဒီငွေကြေးတွေတရားဝင်ဖြစ်ဖို့အတွက်ကျွန်တော်တို့ချင်းကဲရတော့မှာနိုင်ငံတကာငွေကြေးကိစ္စတွေအားလုံးကိုဆွေးနွေးရတော့မှာအဲ့ဒီထဲမှာအရေးအကြီးဆုံးဒီကျွန်တော်တို့နိုင်ငံကြီးတနိုင်ငံအထူးသဖြင့်အမေရိကန်ရဲ့ထောက်ခံမှုရပါကျွန်တော်တို့အစီအပြေမှာအဲ့ဒီအမေရိကန်နိုင်ငံရဲ့ထောက်ခံမှုရဖို့အတွက်အမေရိကန်နိုင်ငံနိုင်ငံကြီး policy တွေအမေရိကန်နိုင်ငံရဲ့မြန်မာနိုင်ငံပေါ်ထားတဲ့သဘောထားမြန်မာနိုင်ငံမှာရှိတဲ့ conflict အားလုံးကိုပြေလည်အောင်လုပ်ပေးမယ်ဆိုတဲ့ဂရုကိုယ်အများကျွန်တော်တို့အဲ့ဖန်တီးပေးမှရမှာအဲ့ဒီအရာဖန်တီးပေးဖို့အတွက်သူတို့နဲ့ကျွန်တော်တို့ညှိနှိုင်းမှုတွေလုပ်ရမှာအဲ့ဒီအထဲမှာမှအမေရိကန်နိုင်ငံကြီးရဲ့အဓိက main policy ဒီမြန်မာနိုင်ငံတာယာသောလူပေါင်ကိုသွားမယ်အပြောင်းလဲမှာ NLD မပါဘဲနဲ့ဒေါအောင်ဆန်းစုကြည်မပါဘဲနဲ့မြည်သည့်အခင်းချင်းကိုမှအမေရိကန်ကလက်ခံမီမဟုတ်ထွန်းလကောင်နိုင်ငံတကာကလက်ခံမီမဟုတ်ဘာကြောင့်ဒီစကားကိုပြောလဲဆိုတော့မြန်မာနိုင်ငံရဲ့တာယာသောလူပေါင်မှာဒီမိုကရေစီစနစ်ကိုအမှန်တကယ်တိုက်ပွဲဝင်နေတဲ့နိုင်ငံရေးပါတီဆိုတာ NLD ပါတီဖြစ်ကြောင်းအဲ့ဒါကိုဥဆောင်နေတဲ့ခေါင်းဆောင်ဒီဒေါအောင်ဆန်းစုကြည်ဖြစ်ကြောင်းလက်ခံထားပြီးသားယုံကြည်ထားပြီးသားအရှိလေပိုင်းမှာလိုပဲပေါ့West Bank မှာရှိတဲ့ Palestine ရဲ့ Hamas ကိုအမေရိကန်ထောက်ခံထားတာ Hamas ကိုအမေရိကန်ထောက်ခံထားတာမဟုတ်ဘူးဆိုလိုချင်တာကအမေရိကန်ဒေါ်ဆန်းစုကြည်ရဲ့ policy အပြောင်းလဲတွေ policy မူဝါဒတွေကြောင့်ဖြစ်ခဲ့တဲ့ကိစ္စတွေဖြစ်ခြင်းဖြစ်မယ်အဲ့ဒါကိုအမေရိကန်ညှိယူမှာသို့တော့မြန်မာနိုင်ငံအပြောင်းလဲမှာမြန်မာနိုင်ငံကိုဒီပူကြီးစနစ်ကိုတကယ်ချီတက်ပေးနေတာဒေါ်ဆန်းစုကြည်နဲ့ NLD ပါတီဆိုတာတကဘာလုံးကလက်ခံထားပြီးသားအမေရိကန်နိုင်ငံဝန်ကြီးကလက်ခံထားပြီးသားဒါကြောင့်ကျွန်တော်တို့သွားမယ်တာယောက်တော့လူပေါင်အပြောင်းလဲအတွက်တကယ်စင်ကြီးသည် NLD ဥဆောင်သော NUG ပဲအဲ့ဒါကိုသေးသောက်အောင်ချိုးနှိမ်အောင်မြည်သူပဲလှုပ်လှုပ်ကဘာကလက်ခံမှာမဟုတ်ဘူးဘာဖြစ်လို့လဲအဲ့ဒီသေးနှောက်အောင်လှုပ်တဲ့လူတွေအဲ့ဒီဝေဖန်နေတဲ့လူတွေကသူတို့လည်းလုံနိုင်တာမဟုတ်ဝေဖန်နေတာတစ်ဖက်အကြိုက်အားပေးနေတာတစ်ဖက်ကိုထောက်တစ်ဖက်လည်းနဲ့ထောက်ခံတဲ့အောင်ဖြစ်နေတာမထောက်ခံခြင်းပဲမဲ့ထောက်ခံတဲ့အောင်ဖြစ်နေတာဆိုလိုချင်တာကကျွန်တော်တို့ဒီဒီလမ်းကြောင်းတွေကိုသွားဖို့အတွက်ဒီအချက်၃ချက်ကိုကျွန်တော်တို့အကောင့်တွေပေါ်ရမှာဖြစ်တဲ့အတွက်ကျွန်တော်တို့လူချင်းတဲ့ငွေကြေးတွေတရားဝင်ကျွန်တော်တို့ PDF ကြီးကို
အင်းအရှိမ PDG PDG ကိုကျွန်တော်တို့ဒစာပလာတွေလုတ်ပေးဖို့အတွက်လိုအပ်တဲ့အထောက်အကူတွေရဖို့အတွက်ဒါဒီအားလုံးနိုင်ငံတကာအကူအညီတွေအဲ့ဒီထဲမှာနိုင်ငံကြီးတနိုင်ငံရဲ့အကူအညီအဲ့ဒီနိုင်ငံကြီးကလည်းလုံနိုင်ငံနဲ့ဖြစ်တဲ့နိုင်ငံဖြစ်ရမှာအဲ့ဒါမှကျွန်တော်တို့ကအကူအညီလိုရမှာအဲ့ဒါမှကျွန်တော်တို့ကနိုင်မှာဝါနိုင်ငံဥပဒေလိုပဲလေဝါကနိုင်ငံကြီးတနိုင်ငံရဲ့ထောက်ခံမှုတရုတ်ရဲ့ထောက်ခံမှုရသွားတယ်အကြောဝါနိုင်ငံတော်ကြီးပေါ်လာတယ်ကိုပိုင်ပတ်စံတွေနဲ့ကိုပိုင်တပ်မတော်တွေနဲ့ကိုပိုင်လက်နက်စက်ရုံတွေနဲ့ကိုပိုင်စီးပွားရေးတွေနဲ့ကိုပိုင်အုပ်ချုပ်မှုတွေနဲ့လုံနိုင်ကျွန်တော်တို့လည်းမလုံနိုင်စရာအကြောင်းမရှိဘူးအဲ့တော့ဝါနိုင်ငံကြီးပေါ်ဖို့အတွက်တကဘာလုံးကနိုင်ငံပေါင်းများများစွာကထောက်ခံမှုမလိုဘူးလူကျင်နာကတာနိုင်ငံပဲလူတာကျွန်တော်တို့ဒီတိုင်းပဲ NUG ကိုတကဘာလုံးကထောက်ခံစရာမလိုဘူးကျွန်တော်တို့လိုချင်တဲ့အချက်လေတွေကိုလုပ်ပေးဖို့နိုင်ငံကြီးတန်နိုင်ငံအဲ့ဒီနိုင်ငံကြီးကလည်းကဘာမှာအင်အားရှိရမယ်ကျွန်တော်တို့လိုချင်တဲ့အကူအညီတွေကိုပေးနိုင်ရမယ်အဲ့ဒါဒီအမေရိကန်ပဲအဲ့ဒါဒီ UK ပဲအဲ့ဒါမှကျွန်တော်တို့မဟုတ်ဘူးဆိုရင်တို့ရဲ့တဆင့်ကန်နိုင်ငံတောင်ကိုရီးယားတောင်ကိုရီးယားလည်းအမေရိကန်ထောက်ကူမှုဖြစ်ရမယ်ဒုစီမဟုတ်ဒေသဆိုင်ရာအဖွဲ့အစည်းများအာဆီယံတို့၎င်းတောင်အရှအဖွဲ့များတို့၎င်းအခုကျွန်တော်ပြောသလိုပဲဒီမှာကြည့်စိတ်မရှိတဲ့လူတွေကကြော်ဖို့ဒါသလိုပဲစီကံဖောက်တဲ့လူကလာတာပဲကြော်တာပဲအဲ့တော့တောင်အရှနိုင်ငံများဒုသီမုတ် OIC လို့အဖွဲ့များဒုသီမုတ် OIC ရဲ့တဖွဲ့တူရကီနဲ့ဒါမျိုးတွေကတစ်ဆင့်အဲ့ဒါကလည်းနိုင်ငံကြီးတွေကထောက်ခံမှရမှာအဲ့ဒီအကိုရဖို့အတွက်ကျွန်တော်တို့ဒီဆက်သွယ်လို့ရမှာညှင်းခုံရမှာအကူညီတောင်းရမှာကြိုးစားရမှာအဲ့ဒီအမှတစ်ဆင့်ဒီအချက်သုံးချက်နဲ့ကျွန်တော်သွားပြီးဆိုရင်ဒီနေ့ပြည်တွင်းမှာကျွန်တော်တို့ဘာဖြစ်နေလဲဝါဒဖြန့်မှုတွေဖြစ်နေပြီသူတို့ဝါဒဖြန့်မှုတွေကိုကျွန်တော်တို့တံပြန်ဖို့အတွက်တံပြန်ဝါဒဖြန့်ချီကျွန်တော်တို့လုပ်ဖို့လိုအပ်နေပြီသူတို့ဝါဒဖြန့်တဲ့ကိစ္စရများကိုတစ်ခုချင်းပြန်လဲခြေပါဖို့လိုအပ်နေပြီသူတို့ပြည်သူကို brain wash လုပ်တော့မှာပလီပလာလုပ်တော့မှာအဓိကကျွန်တော်တို့တော်လန်ရေးအောင်ဖို့အောင်ရမှာအောင်မြင်ဖို့အတွက်အတိုင်းတာသည်ကျွန်တော်တို့တော်လန်ရေးကိုသွားကျင်တဲ့စိတ်ရှိဖို့လုတ်ချင်တဲ့လူတွေကလုတ်နေတာကိုလူတိုင်းလူတိုင်းကကူညီဖို့ပဲအဲ့တော့ကုလသမဂ္ဂကိုဖျက်ဆီးတဲ့နေရာမှာလုံခြုံရေးကောင်စီကိုဖျက်ဆီးလို့မရဘူးကျွန်တော်တို့အဲ့ဒါကလည်းကုလသမဂ္ဂရဲ့အခင်းကျင်းရဒါဆိုရင်အထွေထွေညီလန်ကံကိုသွားမယ်အထွေထွေညီလန်ကံကိုသွားမယ်ဆိုရင်လည်းအထွေထွေညီလန်ကံမှာရှိတဲ့နိုင်ငံကြီးများထောက်ခံဖို့လိုအပ်တဲ့အပြင်နိုင်ငံတွေရဲ့အစုအဖွဲ့တွေကအစုအဖွဲ့လိုက်ထောက်ခံလိုက်ရင်ကျွန်တော်တို့ထောက်ခံမှုပိုရမှာအဲ့တော့အဲ့ဒီနိုင်ငံကြီးအစုအဖွဲ့ထဲမှာပါတဲ့ဥမာ OIC လူမျိုး estimated time in traffic 8 minutes OIC လူမျိုး ASEAN လူမျိုးတောင်အာရှလူမျိုးကိုကျွန်တော်တို့စီရင်ရတော့မှာအဲ့တော့ဒါမျိုးတွေအားလုံးကိုလည်းနိုင်ငံရေးဦးစီးဌာနကလှုပ်ဆောင်နေမှာအရေးအကြီးဆုံးချက်ဒီအမေရိကန်ရဲ့ဆိုတော့အမေရိကန်နိုင်ငံသမားအမေရိကန်အင်ဗျူတော်အမေရိကန်နိုင်ငံသားဦးစီးဌာနကိုနိုင်ငံရတော့မှာအမေရိကန်ဘန်ဒါယီဝန်ကြီးဌာနကိုနိုင်ငံရတော့မှာမြန်မာနိုင်ငံရဲ့လိုအပ်နေသောငွေရေးကြေးများအန်ယူငွေရေးကြေးများကိုသူတို့နိုင်ငံမှာရှိတဲ့ဥပဒေသားများအရလွှဲပြောင်းပေးလို့ရအောင်အကူအညီပေးလို့ရအောင်ကျွန်တော်တို့ဒါတွေအားလုံးကိုနှိမ့်နိုင်ဖို့လိုအပ်နေပြီဆိုလိုချင်တာကကျွန်တော်တို့တော်လှန်ရေးကာလဘယ်လောက်ကြာမလဲပြောဖို့အချိန်စောသေးတယ်ဒေတာတစ်ခုကတော့ကျွန်တော်ပြောတဲ့အချက်လက်တွေအားလုံးပြည့်စုံသွားရင်ကျွန်တော်ဒီတော်လန်ရေးအဓိကဝိညာဉ်ဒီ PDF ပဲ။ဘာဖြစ်လို့လဲကျွန်တော်တို့ကိုဖမ်းဆီးတာတွေနှိမ့်ဆက်တာတွေညှဉ်းပန်းနေတာတွေအကာအကွယ်ပေးဖို့က PDF ပဲလုပ်ပေးနိုင်တာ။အဲ့တော့ PDF ကိုကျွန်တော်တို့တစားဆင်ပေးဖို့အတွက် PDF ကိုကျွန်တော်တို့အင်အားဖြည့်ပေးဖို့အတွက်အဓိကလိုအပ်တာဒီငွေပဲ။အဲ့ဒီငွေကလည်းတရားဝင်ရဖို့လိုအပ်တာ။တရားဝင်ထောက်ပံ့နိုင်ဖို့လိုအပ်တာ။ဒါတွေအားလုံးကိုကျွန်တော်လှုပ်ဆောင်အောင်တော့ပါ။ပြီးတော့ကျွန်တော်ကလည်းပြောသလိုတာယာသောလူပောင်ကိုသွားဖို့အတွက်တာယာသောလူပောင်မှာလည်းကျွန်တော်တို့ဒီအမြဲတမ်းကျွန်တော်တို့ဒီဒေါ်လာနေရအောင်ပါပဲအပြောင်းလဲတွေပြီးတော့ကျွန်တော်လုံနေရအောင်ပါပဲဆိုလိုတာကမင်းညားကကျွန်တော် Eurovision ကိုပြထားတာရှယ်ထားတာတာယာသောလူပောင်မှာရှိတဲ့ Gen Z ကလေးငယ်များရဲ့ creation တွေအဲ Gen Z နဲ့ Gen Y တွေ Gen X တွေရဲ့ပူးပေါင်းမှုနေတဲ့ setting အခမ်းအနားတွေ performance တွေအဲ့ဒီကျွန်တော်တို့ရဲ့အတွေးခေါ်များကိုအကြီးကျယ်ခံထားရပြီးဆိုရင်တော့ကျွန်တော်တာယာသောလူပောင်ကိုတည်ဆောက်လို့မရဘူးအစီအစဉ်ဖြစ်တဲ့ရဲကားတွေပါဒါဘုသူတာကြည့်ပါ
လမ်းကိုစိတ်ချရလို့သူပြန်ဖွင့်ပေးလိုက်တာပါအကြီးကျယ်တန်းရရတဲ့လူမရှိပါဘူးအဲ့တော့တရားတော်လူပေါင်းမှာကျွန်တော်တို့ရဲ့အတွေးအခေါ်များကိုအချင်းချထားလို့မရပါဘူး။အဲကြောင့်တရားတော်လူပေါင်းမှာအတွေးအခေါ်များကိုအချင်းချထားလို့မရတဲ့အတွက်မနေ့ကဒီပြိုင်ပွဲမှာမအစ္စရေးနိုင်ငံဆိုရင်အစ္စရေးနိုင်ငံရဲ့ကိုယ်စားအစ္စရေးနိုင်ငံသည်ဒီမိုကရေစီနိုင်ငံတရားတော်လူပေါင်းကိုတည်ဆောက်နေတဲ့နိုင်ငံအတွက်သူ့နိုင်ငံရဲ့ကိုယ်စားလာရောက်လာပြိုင်တာအသက်နဲ့ဆွဲရဲ့သမီးပြိုလေးအာဖရိကန်မျိုးနွယ်လူမဲသမီးပြိုလေးပါ။အစ္စရေးနိုင်ငံကိုယ်စားတချင်းလာဆိုွားတာတို့နေလေကောင်ဂရိနိုင်ငံကသမီးပြိုလေးတွေအသက်16နှစ်ပဲရှိပါသေးတယ်။နော်မော်တာကသမီးပြိုလေးဒီမော်ဒိုဗာကသမီးပြိုလေး16နှစ်ပဲဂျန်စီကလင်းငယ်တော်တော်များများရဲ့ performance တွေမနေ့က creation တွေတည်ဆုံမှုတွေတွေ့ရတာ။ဒါကြောင့်တာယောက်တော်လူပတ်ပါဒီဂျန်စီကလင်းငယ်များရဲ့အတွေ့အကြုံများနဲ့တည်ထွင်မှုတွေရတဲ့တစ်ဆင့်ကျွန်တော်တို့လူတိုင်းဝမ်းကြီးကိုလူဘွားကြီးကိုတည်ဆောက်တာ။ကျွန်တော်နိုင်ငံမှာတော့ဂျန်စီကလင်းငယ်များကိုဖန်ဆီးတယ်နှိပ်စက်တယ်သူတို့ရဲ့အတွေးအခေါ်တွေသူတို့ရဲ့လက်မခံမှုတွေကိုငင်းပယ်တယ်အဲ့လိုမျိုးလူအတိုင်းဝိုင်းကိုဓာတ်နေပြီးတော့ကျွန်တော်တို့တာယာသောလူပေါင်းကိုသွားမယ်ဆိုပြီးတော့ဒီပိုဒီအခင်းချင်းကိုသွားမယ်ဆိုပြီးပြောနေတာတွေအားလုံးဒီကျွန်တော်တို့ကပြန်လဲခြေဖြတ်ဖို့အတွက်သူတို့ရဲ့ဝါဒဖြတ်မှုတွေကိုပြန်လဲခြေဖြတ်ဖို့အတွက်ကျွန်တော်တို့လှုပ်ဆောင်ရမှာဖြစ်တယ်ဒီနေရာမှာအာကျွန်တော်တို့ကတော့သူတို့နဲ့ပူပေါင်းတာပတ်စံမင်းကပတ်စံမယူပါဘူးသူတို့ကမ်းလှမ်းတဲ့အာဏာကိုမယူပါဘူးမှန်ပါတယ်သို့တော့အာဏာတော့မယူဘူးပတ်စံလည်းမယူဘူးဒါပေမဲ့သူတို့နဲ့အတူတူပူပေါင်းလိုက်တဲ့အတွက်တရားဝင်ရုံးခန်းတွေဖွင့်လို့ရမယ်တရားဝင်ပြောဆိုလို့ရမယ်တရားဝင်သူတို့ရဲ့မီဒီယာတွေမှာသူအပြည့်အစုံမှာရှိနေတဲ့မီဒီယာတွေမှာသူတို့ကိုဆက်ကျင်သောစကားများမပြောဘဲသူတို့ကိုတောက်ကန်သောစကားများကိုပြောပြီးငင်းငန်းစွာနဲ့အိမ်မှာအိတ်နေလို့ရမယ်အခွင့်အရေးကိုသူတို့ရဲ့တော်လှန်ရေးဝိညာဉ်နဲ့လဲလိုက်တယ်ဆိုတာကိုသူတို့မပြောဘဲထားသွားတာမှန်ပါတယ်သူတို့ဝေးကြီးရပတ်စံမယူပါဘူးမှန်ပါတယ်အာဏာမယူပါဘူးသို့တော့အချာအဲ့ဒီအခွင့်အရေးများနဲ့လဲလိုက်တယ်ဆိုတာကိုလည်းကျွန်တော်သတိထားမိတယ်အဲ့ဒါတွေအားလုံးကိုကျွန်တော်တို့တံပြန်ပြည်သူများနားလည်အောင်ကျွန်တော်တို့တံပြန်ဝါဒဖြတ်ချင်မှုတွေလုပ်ဖို့လိုအပ်တယ်အဲ့ဒီဝါဒဖြတ်ချင်မှုတွေကလည်းကျွန်တော်တို့ကသူတို့ရဲ့ဖြတ်ချင်မှုများကိုခြေဖြတ်ဖို့အတွက်ကျွန်တော်တို့ကလုပ်ဖို့လိုအပ်တာဆိုလိုချင်တာကကျွန်တော်တို့ဒီတာယာသောလူပေါင်းကိုသွားမှာဖြစ်တဲ့အတွက်တာယာသောလူပေါင်းကိုရောက်ဖို့အတွက်တော်လန်ရေးကာလတစ်ခုကိုဖြတ်သန်းနေပြီဖြစ်တဲ့အတွက်တော်လန်ရေးဘက်တော်သားများအားလုံးကိုဘက်ပေါင်းစုံကကျွန်တော်တို့ဆောင်ရွက်မှသာလေကျွန်တော်တို့တာအောင်မြင်မှုရပါအဲ့ဒီဆောင်ရွက်မှုတိုင်းဆောင်ရွက်မှုတိုင်းကိုကြည့်ပြီးမှကျွန်တော်တို့ဘယ်လောက်ညံမလဲဘယ်လောက်ကြာမလဲဆိုတာကိုဆုံးဖြတ်လို့ရမှာအဲ့တော့ပြောဖို့အချိန်အများကြီးစောသေးတယ်ဒါပေမဲ့မနေ့ချိန်လေးပြည့်ရင်ဖြစ်သွားမယ်တစ်ပတ်ခါလေးပြည့်ပြည့်ဖြစ်သွားမယ်ဒီကြတာခုကကျွန်တော်တို့သွားနေတဲ့လမ်းကြောင်းအကုန်မှန်နေ NLD ပါတီနဲ့ NUG ဥဆောင်မှုမှန်နေတော်ဆန်းစုကြည်ရဲ့ဥဆောင်မှုလည်းလိုအပ်တာမှန်တယ်အဲ့ဒါနိုင်ငံတကာကလက်ခံထားတဲ့အခင်းချင်းဘာဖြစ်လို့လဲမြန်မာနိုင်ငံမှာဒီမိုကရေစီစနစ်နဲ့စစ်မှန်သောဒီမိုကရေစီစနစ်အနောက်နိုင်ငံဒီမိုကရေစီစနစ်နဲ့တာယာသောလူပေါင်းကိုတကယ်သွားဖို့တိုးလန့်တိုက်ခိုက်နေတာအဲ့ဒီစနစ်ကြီးကိုပြောင်းလဲဖို့လုပ်နေတာလုပ်ပင်းနိုင်တာ NLD ပါတီတော်ဆန်းစုကြည်နဲ့ခေါင်းဆောင်များ CRPH NUG အစိုးရသားလေးဖြစ်ကြောင်းကဘာကြီးကလက်ခံတာပြီသားသူတို့ကိုမပါအောင်သူတို့သေးသေးအောင်သူတို့သေးနှုတ်အောင်သူတို့ကိုဒိတ်ခါကြအောင်ဤမျိုးစုံနဲ့လုပ်လိုက်မယ်သို့သောသူတို့မပါသောမြေသိနိုင်ငံရဲ့အခင်းချင်းမြေသိရွေးကောက်ပွဲမြေသိအစိုးရဖွဲ့ကမှကဘာကအသိပတ်ပြုလိမ့်မယ်ဟုတ်အဲ့ဒီအစိုးရဖွဲ့အားလုံးဒီလေအာနာရှင်အစိုးရအဲ့ဒီအာနာရှင်ဆိုတာတဲ့မိမိကိုမိမိဘီလီယံနာတွေဖြစ်အောင်ချမ်းသာအောင်ဘီလန်ဒါလုံးမယ်အစိုးရတွေပြီးမိသားစုတွေဘီလန်ဒါဖြစ်မယ်တထဲကြီးတွေဖြစ်မယ်ဂရေကျွဲတထဲကြီးတွေဖြစ်မယ်လုံးမယ်စီမံကိန်းတာဖြစ်တယ်ဆိုလိုချင်တာကအလွန်ကားတတ်တဲ့ဆေးကိုအပြင်ကနေတကြားရေငုံထားသလိုပဲအထဲမှာတော့အလွန်ကားတတ်သော
တို့ကိုတို့ဘီလီယံနာတထဲကြီးတွေလုံးမဲ့စီမံကိန်းကိုအပြင်ကနေကြားရည်တွေဖြစ်တဲ့နိုင်ငံအတွက်တိုင်းပြည်အတွက်လူမျိုးအတွက်ဘာသာအတွက်ဆိုတဲ့အချိုရည်လေးများကိုလိန်ထားပြီးအဲ့ဒီအချိုအပေါ်ရန်အချိုရည်လေးများကိုပဲစားသုံးကျင်သောသူများကတို့နဲ့ပူးပေါင်းလိမ့်မယ်။ဒါပေမဲ့အဲ့ဒီအချိုရည်အပေါ်ကကုန်တာနဲ့အထဲမှာဘီလီယံနာတထဲကြီးတွေသူတို့ဘဝတွေသူတို့ကိုချိုးတွေသူတို့ရာသက်ပံဂရေရွယ်တထဲကြီးတွေလုံးမဲ့စီမံကိန်းတာဖြစ်တယ်။ဒါကြောင့်ပြည်သူတွေအတွက်လုပ်ပေးမယ့် NLD ပြည်သူတွေအတွက်လုပ်ပေးမယ့် NUG ပြည်သူတွေအတွက်လုပ်ပေးမယ့် CRPH အဲ့ဒါကိုပဲကျွန်တော်တို့ကဆက်လက်ထောက်ခံရမှာဖြစ်တယ်။ဒီနေရာမှာအမေရိကန်နိုင်ငံကြီးဝန်ကြီးဌာနနဲ့ဆွေးနွေးညှိနှိုင်းတဲ့နေရာမှာအမေရိကန်နိုင်ငံကြီးရဲ့မူဝါဒအရအမေရိကန်ကမ္ဘာမှာဖြစ်ဖြစ်နေတဲ့မြန်မာနိုင်ငံဆိုင်ရာ crisis များကိုအမေရိကန်ရဲ့မူဝါဒကိုကျွန်တော်တို့ဆွေးနွေးညှိနှိုင်းဖို့လိုအပ်တယ်။ဆိုလိုချင်တာကပြည်တွင်းမှာရှိသောအစုအဖွဲ့များအားလုံးညှိနှိုင်းပြီးစုဖွဲ့များအားလုံးရဲ့အခွင့်အရေးများကိုသဘောတူညီရမှသာလေအမေရိကန်နိုင်ငံကြီးဝန်ကြီးဌာနနဲ့ညှိနှိုင်းဆွေးနွေးလို့၎င်းတို့ရဲ့ပြောဆိုချက်များ၎င်းတို့ရဲ့ဆွေးနွေးမှုများကိုဆွေးနွေးမိမှသာလေကျွန်တော်တို့တို့ရဲ့အကူအညီကိုရနိုင်မှာဖြစ်တယ်။တို့နဲ့ဆွေးနွေးတာလည်းလေအကောင်းဆုံး။တို့နဲ့လိုအပ်တာတွေတော့တည်နိုင်ပြီးမှသာလေကျွန်တော်တို့လိုချင်တဲ့ထောက်ခံမှုနဲ့ကျွန်တော်တို့ဝါနိုင်ငံလိုနိုင်ငံတကူတည်ဆောက်မှာ။ NUG အစိုးရကြီးကိုတည်ဆောက်မှာ။ NDG နိုင်ငံတော်ကြီးကိုတည်ဆောက်ပြမှာ။အဲ့ရနေမှာတစင်ဖက်ဒရယ်နိုင်ငံတော်ကြီးကိုတည်ဆောက်မှာ။ဒါကြောင့်တော်လန်ရေးကာလကတော့ဖြတ်တန်းနေပြီ။တော်လန်ရေးကာလမှာဖြစ်တဲ့အတွက်တော်လန်ရေးကာလမှာဖြစ်ပေါ်လာမယ်မြည်သည့်ရွက်ောက်ပွဲမြည်သည့်နိုင်ငံရေးခင်းချင်းမြည်သည့်ဒီမိုကရေစီရည်ကြည်မှုကလက်ခံလိမ့်မည်မဟုတ်ကျွန်တော်တို့ဒီ2020ရွက်ောက်ပွဲရလက်ကိုပဲအကောင့်ကင်ဆယ်ရမှာ2020ရွက်ောက်ပွဲရလက်ကိုအကောင့်တွေပဲပေါ်ပေးဖို့ပဲတောင်းဆိုမှာ2020ရွက်ောက်ပွဲရလက်ကနေပြီးတွေ့ဖယ်ပြီးမြည်သည့်ရွေးကောက်ပွဲမြည်သည့်နိုင်ငံရေးပါတီရွေးကောက်ပွဲမြည်သည့်နိုင်ငံရေးအခင်းချင်းကိုမှ NLD အစိုးရနဲ့ NUG အစိုးရကလက်ခံပြီးမဟုတ်ကြောင်းကဘာကလည်းလက်ခံပြီးမဟုတ်ကြောင်းအားလုံးကိုကျွန်တော်အသိပေးပြောကြားလိုတယ်အဲ့ဒါကိုပဲကျွန်တော်တို့ခြံဆွဲထားမှာအဲ့တော့2020ရွေးကောက်ပွဲရလက်ကိုသေးသေးအောင်လုပ်မယ်2020ရွေးကောက်ပွဲရလက်ကိုဖြတ်စည်းအောင်လုပ်မယ်မြည်သည့်နိုင်ငံရေးဆွေးနွေးပွဲတွေမြည်သည့်ရွေးကောက်ပွဲကော်မရှင်ဆွေးနွေးပွဲတွေမြည်သည့်ပါတီများရဲ့ပြောဆိုမှုများကိုမှလက်ခံလိမ့်မည်မဟုတ်။ကဘာကလည်းလက်ခံမည်မဟုတ်။ဒါကြောင့်ကျွန်တော်တို့ဒီစင်သွားရေလမ်းဖြစ်တယ်။ NUG ကသွားနေပြီဖြစ်တဲ့အတွက်ကျွန်တော်တို့တော်လန်ရေးအောင်ကိုအောင်ရမယ်။အချိန်ကာလကတော့ကျွန်တော်ကပြောတဲ့အချက်များအားလုံးပြည့်စုံလာပြီးဆိုရင်